အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာ TV YouTube Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာချစ်ပရိသတ်ကြီးများအတွက်ကျွန်တော်အခုဆက်လက်တင်ဆက်ပေးသွားမယ့်အမှုပညာရှင်သတင်းလေးကတော့ချစ်ပရိသတ်ကြီးများအတွက်လမ်းပေါ်မှာပြန့်နှံ့နေတဲ့သတင်းမာရီနဲ့ပတ်သက်ပြီးဖြည့်ရှင်းလိုက်တဲ့နတ်မြတ်ဖြိုတင်ရဲ့အကြောင်းလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ပရိသတ်ကြီးခုတစ်ခါမှဆိုရင်တော့တယောက်ဆောင်နတ်မြတ်ဖြိုတင်ကသတင်းမှများအတွက်သူမမပြောခဲ့ကြောင်းကိုအခုလိုပြန်လည်ရှင်းပြလာခဲ့တာပဲဖြစ်ပါတယ်။တရုတ်ဆောင်နတ်မြတ်ဖြိုတင်ကနတ်မြတ်တော်ယုံဆိုဒီလိုအသိအဖြစ်ပေးတွေကိုအဖတ်လို့လည်းမရှိပါဘူး။ဒီတစ်ခုကတော့ဂုံသိခါကိုစော်ကားပြီးအောက်တန်းကြတဲ့အစင်ကိုရောက်နေလို့ပြောမှဖြစ်မယ်ထင်လို့ပြောတာပါ။မပြောဘဲညင်နေရင်အမားကအမှန်ထင်နေကြမှာစိုးလို့ပါ။ဒီလိုမေးခွန်းမျိုးကိုဘယ်မီဒီယာကမှလည်းမမေ့သလိုနတ်မြတ်လည်းဘယ်တော့မှမပြောပါဘူးဆိုပြီးတော့သူတယောက်ကိုအဲ့လိုစော်ကားခြင်းနဲ့စော်ကားတာကတော့အစိမ့်နေကြလုံးပါတယ်သူများရင်ပတ်စံရတယ်ဆိုတာနားလေတယ်ဒါပေမဲ့ခုလိုအောက်တန်းကြတဲ့ခေါင်းစင်းနဲ့စီးပွားရှာတာကတော့လက်ခံစရာအကြောင်းမရှိပါဘူးတိခဏအတိုင်းသာရှိပါတယ်ဆိုပြီးတော့လူမှုကွန်ရက်စာမျက်နှာထမရေးသားဖော်ပြထားတာပဲဖြစ်ပါတယ်နော်